ကတော့ဆူပါမယ်ရန်ကုန်မြို့မင်္ဂလာတို့မြို့နယ်ဈေးကမ္ဘာစက်ရုံဝင်အတွင်းမှာရှိတဲ့ ADK အထက်ချက်စက်ရုံမှာထောင်နဲ့ချီတဲ့အလုပ်သမားတွေဟာရမန်ကြီးလူမှုဖူလုံရေးချောင်းတခွင်ခွင့်ဆေးခွင့်လုပ်သက်ခွင့်တွေရရှိဖို့ဒီကနေ့ဇူလိုင်9ရက်နေ့မနက်ပိုင်းမှာဆန္ဒပြတောင်းဆိုခဲ့ပါတယ်မနက်ရှင်းနာရီကနေစတင်ပြီးတော့လုပ်သက်ခွင့်တွေတိုးပေးရေးလုပ်သမားခွင့်ရေးရရှိရေးရမန်ကြီးတိုးပေးရေးစတဲ့ကြွကြော်တန်းနေတဲ့လူသမားတွေကဆန္ဒပြခဲ့ကြတာပါဆရာနာသိမ့်ပြီးနောက်ပိုင်း ADK ဆက်ရုံအတွင်းမှာလူသမားခွင့်ရေးချိုးဖောက်မှုတွေပုံမဆွေးရလာပြီးတပတ်မှာ6ရက်မနက်9နာရီကနေည9နာရီထိလုက္ကိုင်ကြရတယ်လို့တနင်္ဂနွေနေ့ပါအချိန်ပိုလုက္ကိုင်ပေးနေရတယ်လို့အသက်22နှစ်အရွယ်အထက်ရှုပ်လူသမားတဦးကမြန်မာနောင်းကိုပြောပါတယ်ဟာကောင်းမှုသူတွေမပေးဘူးရမန်ကြီးရော်တာလေအလုံး3ရက်ပြည့်ပြီအလုံး3ရက်ခွင့်နိုင်တာတော့မှအလုံး3ရက်ပြည့်လို့ရှိအလုံးထုတ်ပြတာဒီဝါရင်ဒီပါရီယာသာတော့ရေတော့ရေရာသာတော့ရေပူရင်ဝေတော့ရတယ်အဲ့ဒီလုံးရင်လုံးဆက်နေပူရင်ဝေရတယ်အဲ့လိုမျိုးတွေပေါ့နော်ဒီတော့ဟိုဟာအောက်ဒီမတရားတောင်းနေတောင်းပြီးရတောင်းပြီးရတိုင်းနေဖဲလေးအဖဲလေးကိုရပေးနေတာလည်းသူတို့ကိုပြင်မပေးတာလေဒီစက်ရုံမှာအစ်မရနာမသိနေတဲ့ဟိုကဒီလိုမျိုးဖြစ်နေတာအာနာသိမ့်လိုက်တဲ့နောက်ပိုင်းမှာပို့ဆုံးကုန်လားဒီဝါရင်တင်းငွေတွေတွေစင်ခိုင်းတယ်ဆိုင်ဟာပြီးတော့ ODJ မပင်ရစားလို့ပြောတယ်ရစားဆိုတော့ညီမတို့ကတတိကတမေးတယ်အဲနေ့ကိုအတွက်ရစားဆင်းရတာလေအဲ့လိုမျိုးကြတော့လေအတိအကျသူတို့မှဖြည့်ပေးခြင်းမရှိဘူး OD မစင်းတော့ကိုလာစားတဲ့ကဖြည့်ရအကြောင်းမရှိဘူးညီမတို့ကပြောတယ်မတင်နိုင်အလုံးစားလို့ပြောတယ်လက်ရှိချိန်မှာတနာယီထက်60ကျော်ရရှိဖို့လှုပ်ရှင်ကတောက်ဆိုလာတာကြောင့်သမင်းစားချိန်မိနစ်30နဲ့အင်တာသွားခွင့်ရရှိဖို့တောင်အပြင်းထန်တိုက်ပွဲဝင်နေရတယ်လို့သူကဆက်ပြောပါဗျာအခုကဖြစ်ပြောင်းသွားရင်အကုန်မရောရင်လာကြည့်ကြည့်ပါညီမတို့ဆက်ရုံမှာတနာယီ20 30ဆိုတာမရှိတော့ဘူး45ရက်ဆိုတာတော့မှသူတို့ကမတက်နိုင်တဲ့အဆုံး45ရက်တောင်းတာညီမတို့ကတောင်းတဲ့ဆက်ရက်တနာယီကို62ရက်တောင်းတာပါညီမတို့ဘက်က45ရက်အထိတောင်းမှမလဲချုပ်ရတာကိုတရားထုတ်အောင်အထက်ချုပ်ဆက်ရုံမှာစတဲ့လုတ်ကန်ခြင်းကဒေါ်လာ28,000ကနေ3,000အထိရရှိမယ်လို့သိရှိထားပေမဲ့လက်တွေ့မှာတော့28,000သာရရှိကြောင်းဘကိုးတိုင်းကနေလာရောက်အလုပ်လုပ်ကန်နေတဲ့အသက်22နှစ်အရွယ်ဆန္ဒပြအလုပ်သမားတယောက်ကပြောပါဗျာ။အလုပ်တွေတမောလို့ဗျာ။ဒါရင်ပို့စီနာရီတွေတရားကြော်တယ်လေ။တရားကြော်မှလာတာမင်းလေးပေါ့။ဘမိုးအပ်ချက်တရားချက်ဆက်တော့နေနားလိုက်ပြီ။သူကိတဲ့မိမလည်းသူကိရပိတ်တယ်။တရားများတယ်ဗျာ။တရားတွေကျင့်နေတယ်။ကာမန်ဆက်ရုံနေတဲ့သူကအားချက်တာပေါ့။ADK ထချုပ်ဆက်ရုံမှာထချုပ်လူသမား9,000ဒီပါလောက်ကိုင်းနေပြီးနိုင်ငံတကာအကစားအမှတ်တံဆိပ်တစ်ခုဖြစ်တဲ့ Sri Vit တစိမ့်နဲ့တာမွေးထွေတွေကိုအဓိကချုပ်လုံနေကြောင်းထချုပ်လူသမားတွေစီကသိရပါတယ်လူသမားတွေထောင်ထဲချီဆန္ဒပြနေတဲ့ ADK ထချုပ်ဆက်ရုံကိုရဲနဲ့စစ်သား20ခန့်ရောက်ရှိလာပြီးအလို့ရှင်တွေနဲ့ပြောဆိုဆွေးနွေးခဲ့တယ်လို့ဆန္ဒပြသူတွေစီကသိရပါတယ်ရန်ကုန်မြို့မှာရှိတဲ့ဆက်ရုံအလို့ရုံများစုရှိတဲ့မြို့နယ်တွေဟာစစ်ကောင်စီကစစ်အုပ်ချုပ်ရေးညင်ညာထားတဲ့မြို့နယ်တွေဖြစ်ပါတယ်။အနာသိမ့်ပြီးနောက်ပိုင်းရန်နဲ့ချီတဲ့ဆက်ရုံအလုပ်ရုံတွေပိတ်သိမ်းခဲ့ရတာကြောင့်အလုပ်သမားတပ်သန်းကျော်အလုပ်လက်မဲ့ဖြစ်ခဲ့ရတယ်လို့ PP ဆိုင်ရာအလုပ်သမားကြီးရအဖွဲ့ IRL ကထုတ်ပြန်ထားပါတယ်။ဆက်ရုံအလုပ်ရုံပိတ်သိမ်းမှုတွေနဲ့အတူအလုပ်သမားခွင့်ရေးအကြီးအကျယ်ချိုးဖောက်ခံနေရကြောင်းရန်ကုန်မှာရှိတဲ့ထက်ချုပ်လုပ်သားတွေနဲ့အလုပ်သမားရေးတကြွလှောက်ရှားသူတွေကထုတ်ဖော်ပြောထားပါတယ်။စူပူအောင်လှုပ်ဆောင်မှုဆိုင်ရာပုံမှန်9,000ကာဂျီနဲ့အလုပ်သမားသမဂ္ဂခေါင်းဆောင်တွေတရားစွဲခံရတာတွေလည်းရှိပြီးလူသမားရေးအဖွဲ့16ဖွဲ့ကိုစစ်ကောင်စီလက်အောက်ခံလူသမားဝင်ယူဌာနကတရားမဝင်ကြောင်းကြေညာထားပါတယ်ခင်ဗျာ။